မဆုံးကျွန်တော်နာမည်လေးမိတ်ဆက်ပေးခြင်းပါတယ်ကျွန်တော်နာမည်ကတော့ drone လို့ခေါ်ပါတယ်ဘလိုမျောလိမ့်တယ်ဆိုဟိုပေးသက်တည်းကတော့အာ feedback ကတော့အစိုးဝိုင်းတော့မရှိပါဘူးကျွန်တော်ထေစာနှစ်ပိုင်းတင်ပွားပြီဗျာဆိုတော့တော်တော်များကြည်ပီးသားလူလည်းရှိမှာပါဆိုတော့ထေစာနှစ်ပိုင်းမှာမှာ comment လေး live ဖတ်ကြည့်တာတော့ feedback တွေကမဆိုး positive ဘက်ကတော့ပို့သွားတယ်အရင်ဟာဝင်ဝုန်းထားတဲ့လူတော့သိတော့မရှိဘူးဆိုတော့ကျွန်တော်လည်းကြည်နေတယ်ဘာလို့လဲဆိုတော့ဒါကြီးကကျွန်တော်ကဇလန်းစံညွန်ကျွန်တော်ရေးတာဆိုတော့လေကိုလုံးတဲ့ဟာကြီးကသူတို့အတွက်အစဲခံရမယ့်ဟာမျိုးကြီးဆိုတော့လေတိတ်အစင်မပြေဘူးလေဆိုတော့အကုန်လုံးဒီစနိုးရဲ့ပြည်သက်တွေပဲဖြစ်ကိုဖြိုးရဲ့ပြည်သက်တွေပဲဖြစ်ကျွန်တော်လည်းလက်ခံကြရတယ်ဟောကျွန်တော်လက်ခံပေးလို့လည်းကျေးဇူးတင်ပါတယ်ဆိုတော့ဘယ်လိုပြောရမလဲတော်တော်လေးအားပေးကြရတယ်ဆိုတော့ဒီအကောင်းမြင်ပေးကြတော့လည်းအားလုံးကျေးဇူးတင်ပါတယ်လို့ဟုတ်တကယ်လည်းကောင်းလာမှာပါအာဘယ်လိုအကြောင်းဖြစ်မလဲဆိုတော့သူနဲ့ကအဲ့လိုမျိုးဘယ်သူပြောပြောတဲ့ကတည်းဘယ်သူပြောပြောကျွန်တော်ရိုက်ပေးတာဆိုတော့အဲ့ထဲကရင်းနှီးကြတာဆိုတော့သူ့အိမ်လဲကျွန်တော်နဲ့နှီးရဲဆိုတော့အာဟိုတလောကသူဒီမှာမနေရဘူးဟင်းသားတော်ကိုပြန်ပြေးသွားတယ်ဆိုတော့သူရောက်လာတာမကြသေးဘူးဆိုတော့သူ့အိမ်သွားလဲရင်းနဲ့ကဖြိုးချင်းလေးတပုတ်လို့ရှိတယ်ဘယ်လိုလဲကဖြိုးလှုပ်ကြည့်ပါလားဟောဆိုပြောတာပြောတော့ဆက်တယ်မလှုပ်ရဲတာပဲရှိတယ်ဒါမှလှုပ်ချင်သေးလို့ရှိတယ်ရှိရဲဆိုတော့ okay ကဖြိုး try မေးကြည့်ပါလားလို့ဇလန်းလေးကဒီလိုလိုလိုပြားလို့အဲ့လောက်တော့ပေါ့ပါပါပဲလို့အဲ့လောက်ကြီးတဲ့စကားတော့မပြောတော့မပြောရဘူးပေါ့နော်သူ့ကတော့ပြောတာ okay ဆွဲမယ်ပေါ့နော်အားနဲ့သူလှုပ်ပေးဖြစ်တာဒါမဲ့အေးရိုက်မဲ့မနှက်ပြန်မရိုက်မဲ့ဒီညမှာကျွန်တော်နည်းနည်းထပ်ဖြည့်ပြီးတော့ဒိုင်အလော့လေးပါကြီးရေးပြီးသူပို့ပေးလိုက်တော့ဒိုင်အလော့တွေကထပ်ဖြည့်သွားဟုတ်ဟုတ်အော်သူကခုနပြောသလိုဘယ်လိုပြောရမလဲဒါကတော့ဟိုကျွန်တော်ပေါ်ပို့ပြီးတော့ဘယ်လိုပြောရမလဲညက close ဖြစ်နေလို့လေပြောရမယ်ဆိုတော့တောင်းတဲ့တယောက်ကဘယ်လိုပြောရမလဲတောင်းတောင်းတော့အမားတို့လည်းတီးမှာပါတောင်းတောင်းသူလောက်တာတိတ်ပြီးလက်ခံတာမရှိဘူးကျွန်တော်ကျတော့တကယ် brotherly ဖြစ်နေတော့ကျွန်တော်တိတ်တော့လည်းမပြောလိုက်ရအောင်သူကလည်းโอเคရတယ်ကိုတော့လုတ်ပြီးမဲ့ပါ냐ပြောသူကလည်းတကယ်တကယ်ရှက်တတ်တာပဲရှိရရှက်ရှက်လို့မလုတ်ရတာတကယ်တကယ်ဆိုတော့ကိုအစီပဲကိုလူနဲ့ကိုဆိုတော့ပေါ့ပါပါကျွန်တော်လုတ်မယ်ဆိုတော့အဲ့လောက်ကြီးရှက်စရာမလိုကိုမိသားစုနဲ့ကိုဆိုတော့အစီပဲမှားရင်လည်းဘာမှမဖြစ်ဘူးလေဝိုင်းရင်တိုးဆောင်လည်းမပါဘူးဆိုတော့ရတယ်မှားခြင်းတော့မှားမကောင်းမချင်းရိုက်မယ်ကျွန်တော်ကောင်းအောင်ကြိုးစားမယ်ဆိုပြီးတော့โอเคခြားကြမယ်ဆိုပြီးတော့လုတ်ပြီးဖြစ်တာအားအားရတာပေါ့အားရဒါမဲ့လေဒါသူ့ရဲ့ first experience ဆိုတော့ဟိုအများကြီးတော့လည်းမျောလင်းလို့မရအောင်ဒါမဲ့အများကြီးမမျောလင်းမိမဲ့လည်းမျောလင်းထားတာတော့ပိုကောင်းတယ်။ဘာလို့ဆိုရိုက်ကွင်းတော့ကတော့အကုန်လုံးနွမ်းလျနေတော့ဟိုအချို့ဟာကြီးဆိုအော်အဆင်ပြေမှာပါလို့ပဲလွတ်လိုက်ရတာ။ဒါမဲ့တကယ်တကယ်ကြည့်လိုက်တော့အာသူပြောတဲ့ dialogue တွေပါလေအစတကယ်ဝါရင်းနေလို့အာထွက်လိုက်ရင်တွေ့ရမှာပါ။တကယ်ဝါရင်းနေလို့ AC တီတီငင်ငင်ပဲသူ့ပုံစံတိုင်းပေါ့နော်။ဟိုပြာရခက်နေရမျိုးမဟုတ်ပဲတီတီငင်ငင်ရဲ့အဲ့လိုမျိုးပေါ့။ယောက်ျားပြီးသားတဲ့အထာမျိုးပေါ့နော်။အဲ့လိုโอ้รสมิวรอย่าไล่ดิฮะอาสามาลามาบ่ลามาบ่บ่สรลาผิดผู้เลยม้าบ่อะคูก็တော့อ๋อล้อๆเซรอแพลนนี่တော့ไม่ရှိดีบ่เนาะตรุดีโดรนแฟมิลี่เนี่ยจนเนี่ยก็တော့ตะแกมีดาซุหลุဖြစ်นี่တော့พี่ใจโดรนเยอ๋อโคคุโตရှိมั้ยคุณน่ะนูรู้ตู้ทะชินเนี่ยဆိုจนว่ามิวสิกวิดีโอย้ายไปဖြစ်ตาม้าเลยสรอโตเนี่ยก็อายิสะลุกไว้ရှိပါတယ်เปลี่ยนโคဖြိုးชินนี่แหละเนาะโคဖြိုးเยไม่ถั่วเตได้มิวสิกวิดีโอลามาบ่ฮะลบผู้อายิชื่อฮะကျွန်တော်ရဲ့ဘလိုမေးလို့ရမှာလဲဆိုရယ် music video လို့အပေးကြပါဒီထဲမှာဒါကိုဖြိုးရဲ့အခုကြည့်နေတယ်မှာကိုဖြိုးရဲ့ပြိတ္တတွေရောပါမယ်အစနိုးရဲ့ပြိတ္တတွေရောပါမယ်ဆိုတော့ညှော်လင့်ပေးကြပါလို့သူတို့အကောင်းဆုံးစူးစမ်းထားပါတယ်အာကျွန်တော်လည်းအကောင်းဆုံးတော့စူးစမ်းထားစူးစမ်းပြီးရိုက်ထားတာပဲအာစူးစမ်းပြီးတော့ရိုက်ထားပါတယ်ပေါ့နော်ပြီးကြတော့ဒီတချင်းလေးကလည်းအဆိုးပါဘူးလို့ကြောင်ညာဝင်ခြင်းပါတယ်အားလုံးဟုတ်ကျေးဇူးတင်ပါတယ်